Ugreen ကထုတ်တဲ့140 watt all-in-one charger လေးအကြောင်းကိုပြပြသွားချင်ပါတယ်။သူ့ရဲ့ plug-in ဘူးထဲမှာတော့ 1.5 meter အရှည်ရှိတဲ့240 watt ထိ support ပေးတဲ့ USB-C charging cable ပါပါတယ်။သူ့မှာတော့တပြိုင်နက်အသွင်းပေးနိုင်တဲ့ USB-A တစ်ပေါ့ USB-C နှစ်ပေါ့ပါဝင်ပါတယ်။ Apple ရဲ့16 watt USB-C charger နဲ့အရွယ်ချင်းရှင်မဲ့ဆိုရင်မတိမ်မြင့်ဖြစ်ပေမဲ့သူ့မှာ3ပေါ့တောင်ပါဝင်တာဖြစ်တဲ့အတွက်ခရီးတွေပါသွားမယ်ဆိုရင်ဒီ charger တစ်ခုတည်းနဲ့ all-in-one သုံးလို့ရမှာဖြစ်ပါတယ်လက်တွေ့စမ်းသပ်ပြီးတော့အသွင်းကြီးတဲ့အနေနဲ့သူ့ရဲ့140 watt USB-C ပေါ့ကနေပြီးတော့ MacBook Pro 13 လက်မကိုအသွင်းတဲ့အချိန်ကျတော့60 watt နှုန်းနဲ့ပဲသွင်းတာကိုတွေ့ရပါတယ်အဲ့ဒီလို140 watt ပေါ့မှာ charging သွင်းပေမဲ့ဒီဘက်ကအသုံးပြုတဲ့အားသွင်းတဲ့ device အလိုက် watt လိုအပ်ချက်ကိုအလိုလျောက်ချင်းပေးတာဒီသူ့မှာပါဝင်တဲ့ gallium nitride တနည်းအားဖြင့် GaN chip လို့ခေါ်တဲ့ G chip controller ကြောင့်အခုလိုမျိုးfunction ကိုပေးတာဖြစ်ပါတယ်ဒါကြောင့်ပဲဒီ Ugreen 140 watt charger ကိုမတူညီတဲ့ device တွေကိုပြန်တူအားသွင်းတဲ့အချိန်မှာလည်းစိတ်ချလက်ချအသုံးပြုပြီးသွင်းနိုင်ပါတယ် iPhone, Mac, iPad, AirPod Pro စသဖြင့်မတူညီတဲ့ device တွေအားလုံးကိုမှတော်တော်များများမှာစိတ်ချလက်ချနဲ့တပြိုင်နက်အသွင်းတဲ့နေရာမှာဒီ charger အသုံးပြုနိုင်မှာဖြစ်ပါတယ် iPhone 15 Pro Max ကိုအသွင်းကြည့်တဲ့အချိန်ကျတော့လေ30 watt နှုန်းနဲ့ပဲ fast charging အသွင်းတာကိုတွေ့ရပါတယ်အဲ့တော့ midi port ကိုနဲ့ချိတ်ဆက်သည်ဖြစ်စေသူ့ရဲ့ဒီဘက်ကချိတ်ဆက်တဲ့ device လိုက်ကိုသူ့ရဲ့လိုအပ်ချက် voltage ကိုလိုလျောက်ချိန်ပေးမှာဖြစ်ပါတယ် MacBook Pro 16 လက်မမှာ140 watt ပေါ့ကနေအသွင်းမယ်ဆိုရင်တော့0 to 56 30% တွေကိုနိုင်ရွက်အတွင်းမှာ fast charging နှုန်းနဲ့အသွင်းသွားမှာဖြစ်ပါတယ် USB-C နှစ်ပေါ့ကနေပြီးတော့ MacBook နှလုံးကိုပြန်တူအသွင်းမယ်ဆိုရင်တော့တစ်ခုစီကို60 watt နှုန်းနဲ့အသွင်းပေးမှာဖြစ်ပါတယ်အခြား safety feature တွေအနေနဲ့ over voltage protection overheat protection တွေပါဝင်ပါတယ် overheat protection အနေနဲ့အသုံးပြုနေစဉ်မှာအပူမလွန်ခဲ့အောင်တစ်စက္ကန့်မှာအကြိမ်800နှုန်းနဲ့ထောက်လန်းဖတ်ရှုပြီးတော့အပူချိန်လွန်ကဲမှုဖြစ်အောင်ကာကွယ်ပေးနေမှာဖြစ်ပါတယ်အခု vlog မှာပြောပြသွားတဲ့အရန်မိုက်တဲ့ Ugreen 140 watt all-in-one charger လေးကိုကျွန်တော် Dr.Mac မှာဝယ်လို့ရပါတယ်အခုတော့နည်းပညာနဲ့ပတ်သက်တဲ့ video ကြိုင်တက်တဲ့ဆိုရင် Dr.Mac YouTube channel ကို like and subscribe ပြုလုပ်ပေးထားပါ Dr.Mac iOS နဲ့ Android application တွေကိုဆွဲထားမယ်ဆိုရင်လည်းအခုလိုမျိုးနည်းပညာပတ်သက်တဲ့ soundbar တွေရော product review တွေရောကြည့်လို့ရမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်